أعوذ بالله من الشيطان الرجيم. شيطان ميزا قوي نوشمه قاقويا لا شميتن ناي كولون بائي. إن الذين آمنوا والذين هادوا والنصارى والصابئين من آمن بالله واليوم الآخر وعمل صالحا فلهم أجرهم عند ربهم بهم ولا خوف عليهم ولا هم يحزنون. أما موتشا إما يونجي جادو مؤمن ميا يهودي ميا نصراني ميا ني سوابي ميا لغانو تهما ميدو مسو ألاش ميا ني نوصون نيكو يونجي بي قوم ياتي لويا مياكو لو سانك جا لي ترو دوا ترو ཁང ཁས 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 آتيناكم بقوة واذكروا ما فيه لعلكم تتقون. توبين تكاغا ناشيميتي دينو أبو تورو تاونغو بيما ليه دينو تاما غريبو كنجاكو يا يورو موكي دي لغاونا ناشيميكا منجارو موكي دي دينو دي ຈົ່ວຍຍຸປິດຊອງກວາງຈູຊອງດຸມຍາພິຍັນອັດວະງາອຊິນອະຕິນໂອອາເປດນາໂຣມູເກດໍອີຍາຕໍລໍຈັນດໍກູຊ້ວຍມຽຊວາກາຍຖ້າຈາບາລະກາວປິນໂທຈັນເດນໄນຊີດໍຕຍາໂຣມຍາກູເລຕະຕິຍາຈາບາ فلولا فضل الله عليكم ورحمته لكنتم من الخاسرين. لكن هناك دنودي غريبون كانت بيبي نوما كورف باتو نو جاو بيان لي دواغي جادي تو بيان كي يويدا على شمي جزرون ني تناك ينارو دي دنو أبو ناي مشيكالي أما موتشا أدنودي سونشون دوميا بيجامي. ولقد علمتم الذين اعتدوا منكم في السبت فقلنا لهم كونوا قردة خاسئين. توبين دنو تيما سني وبونيني بدأي ཁས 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 فَجَعَلْنَاهَا نَكَالًا لِمَا بَيْنَ يَدَيْهَا وَمَا خَلْفَهَا وَمَوْعِظَةً لِلْمُتَّقِينَ ตะกีนทุกเพียงงาอาชิเมตติ၎င်းတို့ခစ်တွင်ရှိခဲ့ကြသူများနှင့်၎င်းတို့၏နောင်လာနောက်သားများအတွက်ထို့အဖြစ်အပျက်ကိုတတိတရားရယူစရာအဖြစ်နှင့်ကြောက်ရွံ့အပြစ်ရှောင်ကောင်းကျိုးဆောင်သူများအတွက်ဆုံးမဩဝါဒအဖြစ်ပြုတော်မူခဲ့သည် وَإِذْ قَالَ مُوسَى لِقَوْمِهِ الله يأمركم أن تذبحوا بقرة قالوا أتتخذنا هزوا
قال أعوذ بالله أن أكون من الجاهلين. تو بين تكاغا تمنى موسى دي لقاوين ميودا ميا بيوسو كي دي أما بين ألا أشي ميا دي تندو نواما تكاغو لي بيايا أما بيرو مو دي تو أكا دروغا بيوسو ميميان كي جا دي إنه يقول إنها بقرة لا فارض ولا بكر عوان بين ذلك فافعلوا ما تؤمرون. تو أميو تاميهاك بيوسو كيجادي أوتمان موسى أتن دي أتن أهانزين مهمي رومو دو شميات تانوين تو نواما دي ميدو نواما بيديغو شنلين پوبيا بيين دوكان بيبا لغان دمان موسى غا بيوكي دي أمان بين شميات غا أمين شي رومو دي أمان موچا تو نواما دي أو دي نواما لي مهو بيو دي نواما دان لي مهو بي اللي اللي سا بيدي دو بييا أتنو دي أمين بيكان يا دي اتاين قالوا ادعوا لنا ربك يبين لنا ما لونها قال إنه يقول إنها بقرة صفراء فاقع لونها تسر الناظرين. تو أميو تاميهاك بيوسو كيجادي او تمنو موسى اتن دي اتن هانزين مهمي رومو دو شميات تانوين تو نواما دي ني دي اتوه يان شي دو نوابيت دي سو دي گو شين لين پوبيا بيين داو کان بيبا لگان دمان موسا گا بيوگي دي امان بين شميات گا امان شي رومو دي امان موچا تو نواما دي جيشو دو ميا سيجي نوزي دي وايين يان پيت دي. قالوا ادعوا لنا ربك يبين لنا ما هي إن البقرة تشابه علينا وإنا إن شاء الله لمهتدون. دروغا تم بيوسو كي جادي او تمنو موسى اتن دي اتن پانزين مهمي رو مو دو شميات تن دوين تو نواما دي مي دو نواما ميو پيتي گو شين لين پوبيا بيين داو کان بيبا امان بي نواميا دي جنو تو امين دوين يو سن دران سن تو يوما پيني جادي اتو جاو پيت با دي تو بيين اكي يوي الا شميات الو شي رو مو گي با لين جنو تو دي لامان گو امان بي توي دو ميا قال إنه يقول إنها بقرة لا ذلول تثير الأرض ولا تسقي الحرث مسلمة لا شية فيها قالوا الآن جئت بالحق فذبحوها وما كادوا يفعلون. لغاون تمنى موسى غا بيوغي دي اما بي اشيم يكا ميشي رومو دي اما موچا تو نواما دي ليمي ناي تون يتي كاي نواميو لم هو بي يروين ما يتي يوي ليا ميري دو يتوين دي نوامیو لے مہو پی اب یہ کینسیں پی لگاؤں تھے نائی
မဲ့အစွန်အထင်အယောင်ရောခြင်းလေမရှိသည့်နွားမမျိုးဖြစ်သည်ထိုအခါသူတို့ကပြောခဲ့ကြသည်ယခုမှပင်အသင်တမန်တော်သည်မှန်ကန်ရှင်းလင်းစွာဖော်ပြလိုက်သည်၎င်းနောက်သူတို့သည်ထိုအမင်းကိုလိုက်နာရန်နီးစပ်မှုမရှိခဲ့ကြပါဘဲလျက်မတတ်တာသည့်အစုံနွားမကိုစပယ်လုတ်လှီးဖြက်ခဲ့လိုက်ကြသည်وَإِذْ قَتَلْتُمْ نَفْسًا فَادَّارَأْتُمْ فِيهَا وَاللَّهُ مُخْرِجٌ مَا كُنْتُمْ تَكْتُمُونَ ထို့ပြင်တခါကအသင်တို့သည်လူတို့အားတက်ခဲ့ပြီးနောက်ထိုလူတတ်မှုနှင့်ပတ်သက်၍အသင်တို့အချင်းချင်းတဦးကိုတဦးဆွဆွဲခဲ့ကြသည်ထိုနောက်အလာရှင်မြတ်သည်အသင်တို့ထိန်ချန်လျှော့ဝှက်ထားသည့်ကိစ္စကိုဖွင့်ထုတ်ဖော်ပြမိအရှင်ဖြစ်တော်မူသည်ဖကုလ်နရီဘူဟူဘီဘာဒီဟာကဇာလီကယူဟီလာဟူလ်မောတာဝယူရီကွမ်အာယတီဟီလအလ္လကွမ်တာတီလူန်ထိုနောက်ငါရှင်မြတ်တီမိတ်ကြတော်မူခဲ့သည်အသင်တို့သည်ထိုသူတွေကိုထိုနွားမ၏အချို့အစိပ်ပိုင်းနှင့်ရိုက်ခတ်လိုက်ကြပါအလားရှင်မြတ်တီထိုကဲ့သို့ပင်တေသူများကိုရှင်စေတော်မူမည်ထို့အပြင်အရှင်မြတ်သည်အသင်တို့နားလေကြရင်အတွက်အရှင်မြတ်တတ်တည်လက္ခဏာများကိုပြတာတော်မူသည်သုမ္မကောဆတ်ကူလူဘူကွမ်မင်ဘာဒီဇာလီကဖာဟီယကလ်ဟီဂျာရတီအောအရှဒ်ဒူကဆဝါوَإِنَّ مِنَ الْحِجَارَةِ لَمَا يَتَفَجَّرُ مِنْهُ الْأَنْهَارُ وَإِنَّ مِنْهَا لَمَا يَشَّقَّقُ فَيَخْرُجُ مِنْهُ الْمَاءُوَإِنَّ مِنْهَا لَمَا يَهْبِطُ مِنْ خَشْيَةِ اللَّهِ وَمَا اللَّهُ بِغَافِلٍ عَمَّا تَعْمَلُونَ ထို့နောက်ဒေနွိစိတ်နှလုံးများသည်ထိုကဲ့သို့အရှင်မြတ်၏နတ်ဆိုင်စံကျေသောတကောတော်များကိုတွေ့မြင်ခဲ့ပြီးနောက်လဲခတ်ထံမာကျော်လာခဲ့သည်၎င်းပြင်ထိုစိတ်နှလုံးများသည်ကြောက်ဆောင်များကဲ့သို့ဖြစ်ခဲ့သည်သာမကထိုကြောက်ဆောင်များထက်ပင်ပိုမိုပြင်းထန်မာကျော်ပေသည်ဘယ်ကြောင့်ဆိုသောကြောက်ဆောင်များထဲတွင်ဆန်းရည်ကြောင်းများစီးထွက်လာသည့်ကြောက်ဆောင်များလည်းအမှန်မဟုတ်ချရှိသည်ထို့အပြင်ထိုကြောက်ဆောင်များထဲတွင်အကွဲပြီးရေပန်းထွက်လာသည်ကြောက်ဆောင်များလေအမှန်ပင်ရှိသည်ထို့အပြင်ထိုကြောက်ဆောင်များထဲတွင်အလားရှင်မြတ်အားကြောက်ပြီးနှိမ်ဆင်းလာသည့်ကြောက်ဆောင်များလေအမှန်ပင်ရှိသည်ထို့အပြင်အလားရှင်မြတ်သည်အသင်တို့ပြုလုပ်ကြသည့်ကိစ္စများကိုမေ့လျော့နေတော်မူသောအရှင်မဟုတ်ပေ أَفَتَطْمَعُونَ أَن يُؤْمِنُوا لَكُمْ وَقَدْ كَانَ فَرِيقٌ مِّنْهُمْ يَسْمَعُونَ كَلَامَ اللَّهِ ثُمَّ يُحَرِّفُونَهُمِن بَعْدِ مَا عَقَلُوهُ وَهُمْ يَعْلَمُونَ ၎င်းပြင်ထိုသူယေဟူဒီများသည်အသင်တို့၏ပြောဆိုမှုအပေါ်အီမန်ယုံကြည်ကြလိမ့်မည်ဟုအသင်မှုအမင်များမျှော်လင့်တောင်းတနေကြသလိုထို့အပြင်အမှန်စင်စစ်သူတို့အထဲတွင်အလာအရှင်မြတ်၏စကားတော်များကိုကြာနာကြသည့်အုပ်စုတစုရှိခဲ့သည်ထို့နောက်သူတို့သည်အရှင်မြတ်၏စကားတော်များကိုတီကျွမ်းနားလည်ပြီးနောက်မှတိလျက်နှင့်
မိမိတို့အလိုကျပြုပြင်ပြောင်းလဲကြသည်ဝအီဇာလကุลလဇီနာအာမနူကောလူအာမန်နာوَإِذَا خَلَا بَعْضُهُمْ إِلَى بَعْضٍ قَالُوا أَتُحَدِّثُونَهُمْ بِمَا فَتَحَ اللَّهُ عَلَيْكُمْقَالُوا أَتُحَدِّثُونَهُمْ بِمَا فَتَحَ اللَّهُ عَلَيْكُمْ لِيُحَاجُّوكُمْ بِهِ عِنْدَ رَبِّكُمْ أَفَلَا تَعْقِلُونَ توبين يهودي ميادي မုအ်မင်ယုံကြည်သူများနှင့်တွေ့သည့်အခါအယောင်ဆောင်ပြီးကျွန်ုပ်တို့လည်းတရားတော်များကိုယုံကြည်ကြပါသည်ဟုပြောဆိုကြသည်၎င်းပြင်သူတို့ထဲမှအချို့သည်အချို့နှင့်တီးတန့်တွေ့သည့်အခါယခုကဲ့သို့ပြောဆိုကြသည်အသင်တို့သည်အလားရှင်မြတ်ကအသင်တို့ကိုဖွင့်ပြတော်မူခဲ့သောအချင်းအကြောင်းအရာများနှင့်ပတ်သက်၍ထိုမုအ်မင်များကိုပြောပြကြသလိုသူတို့သည်ထိုအကြောင်းအရာများကိုအသင်တို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်၏ထံတော်ဘားတွင်အသင်တို့နှင့်ဆန့်ကျင်ပြီးအထောက်အထားဖြင့်တင်ပြကာငင်းခုန်ကြလိမ့်မည်တို့ဖြစ်ရာအသင်တို့ဤမျှပင်အတိမရှိကြပါသလောအဝလာယအလမူနအန်နလလာဟယအလမူမာယူဆရူနဝမာယူလနူန်တို့ပြင်အလာရှင်မြတ်သည်၎င်းတို့တိတ်ဆိတ်စွာလျှို့ဝှက်ထားသောအရာများနှင့်ပွင့်လင်းစွာထုတ်ဖော်သည့်အရာများကိုအမှန်ပင်တိရှိတော်မူသည်ကို၎င်းတို့မသိကြလေသလော။ဝမင်ဟွမ်အွမ်မီယူနလာယအလမူနัลကီတာဘအင်လာအမာနီယဝအင်ဟွမ်အင်လာယဇွန်ထို့ပြင်ထိုယေဟူဒီများတဲ့တွင်စာပေကျမ်းဂန်မတက်ကျွမ်းသူများလည်းရှိကြသည်ထိုသူများသည်လောက်ကျံပြောဆိုထားသောသတင်းစကားများမှလွဲ၍ကျမ်းဂန်ကိုမတိနားမလည်ကြပေထို့ပြင်သူတို့သည်ချင်းမြင်ယူဆနေကြသည်မှလွဲ၍အခြားမည်သည့်အရာများမဟုတ်ပေفويل للذين يكتبون الكتاب بأيديهم ثم يقولون هذا من عند الله ليشتروا به ثمنا قليلافويل لهم مما كتبت أيديهم وويل لهم مما يكسبون ထို့နောက်ကျမ်းငယ်များကိုသူတို့၏လက်ဖြင့်ရေးသားပြီးအဖို့အခအနှဲငယ်ဖြင့်ရောင်းချရန်ဤကျမ်းသည်အလားရှင်မြတ်ထံမှကျမ်းဟုလိမ်လည်ပြောဆိုသူများအတွက်ပျက်စီးခြင်းရှိသည်၎င်းအပြင်သူတို့သည်သူတို့၏လက်များဖြင့်သူတို့ရေးသားကြသည့်အတွက်ပျက်စီးကြရမည်ဖြစ်ပြီးထိုနည်းဖြင့်ရှားဖွေသောကြောင့်လည်းပျက်စီးကြရမည်ဖြစ်ပေသည်ဝါကာလူလန်တမစ်ဆနန်နာရူအင်လာအိယာမန်မာဒူဒါဟ်ကุลအတ်اتخذتم عند الله عهدا فلن يخلف الله عهده أم تقولون على الله ما لا تعلمون تو بين دروغا بيو سو جا دي نيهن مي دي جنو تو آ يه توت تا دو يه چو ما لوه يوه لون وا ที่ย่อมมีมหุปีโอตมันโดอะเถนပြောလိုက်ပါအသင်တို့သည်ဤဒီနှစ်ပတ်သက်၍အလားရှင်မြတ်ထံမှဂရိကဝိတ္တဆုံးတစ်ခုရယူထားကြပါသလိုထိုကဲ့သို့ရယူထားခဲ့ကြလျှင်
အလားရှင်မြတ်သည်အရှင်မြတ်ပြုထားသည့်ကတိကိုမြည်သည့်အခါမှဖြတ်တော်မူမည်မဟုတ်ပေ။သို့မဟုတ်အသင်တို့သည်အလားရှင်မြတ်ပေါ်တွင်အသင်တို့မသိနားမလည်သည့်အရာကိုရမ်းစပြောဆိုနေကြလော။بلى من كسب سيئة وأحاطت به خطيئته فأولئك أصحاب النار هم فيها خالدون أماما يدومسو مقامه အကုဒုများကိုရှာဖွေရယူမည်၎င်းနောက်သူ၏ပြမှုများသည်သူအားဝန်းရံထားပြီဆိုလျှင်ထိုသူများသည်ငရဲသားများပင်ဖြစ်ကြသည်သူတို့သည်ထိုငရဲပုံထဲတွင်အမြဲထာဝရနေကြရပေမည် وَالَّذِينَ آمَنُوا وَعَمِلُوا الصَّالِحَاتِ أُولَئِكَ أَصْحَابُ الْجَنَّةِهم فيها خالدون ထို့ပြင်အကျဉ်သူတို့သည်အီမန်ယုံကြည်၍ကောင်းမြတ်သည့်လောရများကိုပြုလုပ်ကြသည်ထိုသူများသည်ဂျနတ်ဒုက္ခဘုံသားများဖြစ်ကြသည်သူတို့သည်ထိုဂျနတ်ဒုက္ခဘုံထဲတွင်အမြဲနေကြရမည်သူများဖြစ်ကြသည်وَإِذْ أَخَذْنَا مِيثَاقَ بَنِي إِسْرَائِيلَ لَا تَعْبُدُونَ إِلَّا اللَّهَ وَبِالْوَالِدَيْنِ إِحْسَانًاوَبِالْوَالِدَيْنِ إِحْسَانًا وَذِي الْقُرْبَى وَالْيَتَامَى وَالْمَسَاكِينِ وَقُولُوا لِلنَّاسِ حُسْنًاوَقُولُوا لِلنَّاسِ حُسْنًا وَأَقِيمُوا الصَّلَاةَ وَآتُوا الزَّكَاةَ ثُمَّ تَوَلَّيْتُمْ إِلَّا قَلِيلًا مِّنْكُمْ وَأَنْتُمْ مُعْرِضُونَ ထို့ပြင်တစ်ခါကငါအရှင်မြတ်သည်အစ္စရာအီလမျိုးနွယ်များထံမှယခုကဲ့သို့ခိုင်မာသောဂတိကဝတ်ရယူခဲ့သည်အသင်တို့သည်အလားရှင်မြတ်မှလွဲ၍မြည်သည့်အရာကိုမှမကိုးကွယ်ကြရထို့အပြင်မိဘနှစ်ပါးနှင့်ကောင်းမွန်စွာဆက်ဆံကြရမည်ထို့အပြင်ဆွေမျိုးရင်းချာများနှင့်အဘာမဲ့ကလေးများအပြင်ဆင်းရဲသားများနှင့်လည်းကောင်းမွန်စွာဆက်ဆံကြရမည်ထို့အပြင်လူများကိုကောင်းမွန်စွာပြောဆိုကြရမည်ဆောလတ်ဝပြုကြရမည်ဇကတ်စင်ရတာနှင့်လိုအပ်သူများ၏ဝေစုကိုပေးဆောင်ကြရမည်ထိုကဲ့သို့ဂရုပြုဝန်ခံပြီးနောက်အသင်တို့ထဲမှအနှဲငယ်မှလွဲ၍ကြံအားလုံးသည်မျက်နှာလွဲကာပြန်လှည့်သွားကြသည်ထို့အပြင်အသင်တို့သည်မျက်နှာလွဲသွေးဖဲသူများသာဖြစ်ကြသည်